င်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့ဇန်နဝါရီလ27ရက်နေ့အတန်လွင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေတဲ့ကသတင်းတွေတိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်ထုတ်လွှင့်နေတဲ့ PNN ရဲ့ရေဒီယိုအစီအစဉ်တွေကိုတော့ဇန်နဝါရီလ22ရက်နေ့ကစပြီးခါတိုင်းထုတ်လွှင့်နေကြည9:15မိနစ်ကနေ9:00ခွဲအထိကိုလိုင်းတူ22မီတာ13.82 MHz မှာပြောင်းလဲထုတ်လွှင့်သွားမှာဖြစ်တဲ့အကြောင်းအသိပေးအပ်ပါတယ်ကျွန်မအမီပါဒီနေ့သတင်းတွေထဲမှာတော့ရခိုင်မှာရှိတဲ့စစ်ကောင်စီတပ်အဓိကအခြေစက်ရမြို့၄မြို့ကတရင်ပေါင်း12ရင်းကိုရခိုင်တပ်တော် AA ကတပြိုင်နဲ့ထိုးစစ်ဆင်တိုက်ခိုက်နေပါတယ်ချင်းတမျိုးသားလုံးနဲ့သက်ဆိုင်တဲ့မူဝါဒတွေချမှတ်ရမှာအလုံးကိုကိုစားပြုမှုရှိစေဖို့ချင်းလူထုလှုပ်ရှားမှုအဖွဲ့ကတောင်းဆိုလိုက်ပါရယ်တရင်လွာရီတဲမှာတော့ဝိုင်းမော်ချီဖွေလမ်းပိုင်းမှာကချင်လွတ်လပ်ရေးတပ်မတော် KIA ကအခွန်ကောက်နေတာကိုပြည်သူတွေကဗာပြောကြပါတယ်အမျိုးသားညီညွတ်ရေးအစိုးရ NUG ယာယီသမ္မတကတိုင်းသားတော်လှန်ရေးအဖွဲ့တွေနဲ့ပူးပေါင်းဆောင်ရွက်ရေးအတွက်ဗာရီပြောဆိုလိုက်တယ်ဆိုတာနဲ့စစ်ကောင်းဆောင်နေရာမှာလူလဲခဲ့ရင်ရောစစ်ကောင်စီရဲ့ဆုံးရှုံးနေတဲ့အခြေအနေတွေကိုအဖက်ဆယ်နိုင်မှာလားဆိုတာတွေကိုနားဆင်ရဖို့ရှိနေပါတယ်အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါရှင်ရခိုင်မှာရှိတဲ့စစ်ကောင်စီတပ်အတိကအခြေဆိုင်ရာမြို့လေးမြို့ကတိုက်ရင်ပေါင်း12ရင်းကိုရခိုင်တပ်တော်ရေကတပြိုင်တည်းထိုးစစ်ဆင်တိုက်ခိုက်နေပြီးစခန်းသိမ်းတိုက်ပွဲဆင်နွှဲနေတယ်လို့ညီနောင်မမိတ်၃ဖွဲ့ကထုတ်ပြန်ပါတယ်မြောက်ဦးမြင်းပြကြောက်တော်နဲ့ရတိတောင်မြို့နယ်တွေမှာတမြို့နယ်ကိုတိုက်ရင်တုံးရင်ရှိနေတဲ့စစ်ကောင်စီတိုက်ရင်တွေကိုရခိုင်တပ်တော်ကထိုးစစ်ဆင်နေတာလို့လည်းမနေ့ကထုတ်ပြန်ပါတယ်။နရင်ကြရာကရရှိထားတဲ့တည်င်းရမြင်းပြအခြေစိုက်ခမရ309383941အပါဝင်မြောက်ဦးအခြေစိုက်တိုက်ရင်တချို့ကရခိုင်တပ်တော်၏လက်ထဲကျရောက်သွားပြီလို့ဆိုပါတယ်။လက်ရှိမှာစစ်ကောင်စီတပ်ဟာဝေဟင်ကနေလေရင်နဲ့စစ်ကူဘေးတိုက်ခိုက်နေတယ်လို့ရေချောင်းကနေလည်းနေပြည်တော်ကစစ်ကူဘေးပြီးကာကွယ်တိုက်ခိုက်နေပေမဲ့စစ်ကောင်စီရဲ့စီရေးပြူဟာကြစခန်းကြီးစခန်းငယ်တွေကိုအပီးပိုင်တိမ့်ပိုင်နိုင်ဖို့ရခိုင်တပ်တော်ကအင်အားဖြည့်တိုက်ခိုက်နေတာဖြစ်တယ်လို့နီးစပ်တူကနရင်စရာကိုပြောပါတယ်ချင်းတမျိုးသားလုံးနဲ့သက်ဆိုင်တဲ့မူဝါဒတွေချမှတ်ရမှာပါဝင်သင့်ပါဝင်ထိုက်တဲ့သူတွေနဲ့ချင်းပြည်သူလူထုရဲ့အမြင်သဘောထားတွေကိုထည့်သွင်းစဉ်းစားပေးဖို့ချင်း Civics Movement ချင်းလူထုလှုပ်ရှားမှုအဖွဲ့တွေကတောင်းဆိုလိုက်ပါတယ်ဇန်နဝါရီလ19ရက်နေ့ညကပြုလုပ်တဲ့သတင်းစာရှင်းလင်းပွဲမှာပြောကြားတောင်းဆိုလိုက်တာပဲဖြစ်ပါတယ်အဓိကကတော့ချင်းတမျိုးသားလုံးနဲ့သက်ဆိုင်တဲ့ဖွဲ့စည်းပုံလိုကိစ္စရပ်တွေကိုဆောင်ရွက်ရမှာချင်းမျိုးသားတွေအချင်းချင်းအကြားသွေးမကွဲစေပဲညီနိုင်အပြေရှာပြီးလူငယ်နဲ့အမျိုးသမီးတွေကိုနေရာပေးဖို့တိုက်တွန်းတာဖြစ်တယ်လို့ Chin Civics Movement တာဝန်ရှိသူတွေကခွနုတုံသတင်းဌာနကိုပြောပါရယ်ချင်းတမျိုးသားလုံးစီလုံးညီညွတ်ရေးကိုဦးတည်တဲ့ Chin Civics Movement ရဲ့လူထုသဘောထားတောင်းခံခြင်းလှုပ်ရှားမှုမှာချင်းပြည်တွင်းပြည်ပအဖွဲ့အစည်း39ဖွဲ့ကလူဦးရေ945ယောက်ပါဝင်ခဲ့ကြတာဖြစ်ပါရယ်ဂရနီဗီဒီမော့ဆိုမြို့နယ်နောက်ဘက်ချမ်းတနီယာကိုစနေလ19ရက်နေ့ညတကောင်ရန်ချိန်မှာစစ်ကောင်စီလေယာဉ်နဲ့ဘုံကျဲတိုက်ခိုက်မှုကြောင့်ဆန်ရိတ်ခါတူလောင်ထားတဲ့ကိုတောင်ထိမှန်ပျက်စီးသွားတယ်လို့စစ်ပေးဆောင်ကူညီနေသူတွေကပြောပါတယ်။အဲ့ဒီကိုတောင်မှာစစ်ဆောင်တဲ့အတွက်တူလောင်ထားတဲ့စားနပ်ရိတ်ခါတွေနဲ့ဆန်တွေပါဝင်အဆောက်အဦလည်းပျက်စီးခဲ့တယ်လို့စစ်ဆောင်ကူညီနေသူတို့ကပြောပါတယ်။လက်ရှိမှာစစ်ကောင်စီကလေယာဉ်နဲ့ဘုံကျဲတိုက်ခိုက်နေတာတွေလက်နဲ့ကြီးနဲ့ပြစ်ခတ်တိုက်ခိုက်နေတာတွေပြုလုပ်နေတဲ့အပြင်မနေ့ကပဲပေါင်900ဘုံနှလုံးလာရောက်ချတော့တာလူမထိပေမဲ့စစ်ပေးဆောင်ရက်ခါတူလောင်ထားတဲ့ကိုတောင်တစ်ခုပြက်စီးသွားလို့စံတွေမီးလောင်ပြက်စီးသွားတယ်လို့လည်းစစ်ဆောင်ကူညီနေသူတို့ကပြောပါတယ်မုံပြင်းနဲ့ရေးမျိုးနဲ့မော့ကနင်ရွာအနီးမှာရှိတဲ့စစ်ကောင်စီရဲ့ကျိုးတရားဂိတ်စခန်းကိုတော်လိုင်းရင်အားစုတွေကစုပေါင်းတိုက်ခိုက်သိမ်းပိုက်လိုက်ပါတယ်။မနေ့ကမနေ့ပိုင်းမှာသိမ်းပိုက်နိုင်ခဲ့တာဖြစ်ပြီးလက်နက်ခဲယမ်းတွေကိုလည်းသိမ်းဆည်းရမိခဲ့တယ်လို့မုံတော်လိုင်းရေးတပ် MSRF ကထုတ်ပြန်ပါတယ်စစ်ကောင်စီရဲ့ကျိုးတရားဂိတ်စခန်းကိုမုံပြင်းတော်လိုင်းရေးတပ် MSRFဒေါနာစစ်ကြောင်းရေးပြောက်ကြားတပ်ဖွဲ့ YGF ABSDF တပ်ရင်း1
မွန်ပြည်တော်လှန်ရေးအဖွဲ့အစည်း MSRO ရေး Defense Force YDF နဲ့ရေးသိမ်းငတ်ပူးပေါင်းတပ်ဖွဲ့တို့ကပူးပေါင်းပြီးတော့တိုက်ခိုက်သိမ်းပိုက်ခဲ့ကြတာဖြစ်ပါတယ်။တော်လှန်ရေးအားစုတွေဘက်ကကျူတရာဂိတ်စခန်းကိုတိုက်ခိုက်သိမ်းပိုက်ခဲ့တာဖြစ်ပြီးစခန်းကိုလည်းမီးရှို့ဖျက်ဆီးခဲ့တယ်လို့ဆိုပါတယ်။အဲ့ဒီစခန်းသိမ်းတိုက်ပွဲမှာလက်နက်ခဲယံအများပြားကိုလည်းသိမ်းဆီးရမိခဲ့တယ်လို့ MSRF ကထုတ်ပြန်ထားပါတယ်ရှင်။နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။အခုဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါ။ကချင်ပြည်နယ်ဝိုင်းမော်ချီပွေလမ်းပိုင်းမန်ဝင်းရွာမှာဂိတ်ထိုင်ထားတဲ့ကချင်လွတ်လပ်ရေးအဖွဲ့ KIO ရဲ့ဂိတ်မှာဖျက်ဆီးသွားလာတဲ့သူတွေ၊ကုန်တင်ကားတွေနဲ့ခီးတဲ့တင်လိုင်းကားတွေပါတစ်နှစ်စာဖျက်ဆီးသွားလာစရိတ်ပေးပြီးတော့သွားလာနေကြရတယ်လို့ဒေသခံတွေကပြောပါတယ်။အသေးစိတ်ကိုတော့မြစ်ကျနသတင်းချာနယ်ကမိုင်းနီယာသတင်းပေးပို့ထားပါတယ်ရှင်။အခုလိုတစ်နှစ်စာဖျက်ဆီးစရိတ်ပေးဆောင်ပြီးသွားလာနေကြရသူတွေထဲမှာဒေသခံတွေလည်းပါဝင်နေပြီးသူတို့တမတ်ချရတဲ့အခချင်းငွေအတိုင်းပေးဆောင်နေဖြတ်ပိုင်းရယူပြီးတော့ဒေါ်လာနေကြရတယ်လို့ချီပွေဒီတာခန့်အမျိုးသားတူဦးကပြောပါရယ်။တနစ်စာအတွက်အသက်16နှစ်အထက်ရှိတဲ့လူတယောက်ဆိုရင်တထောင်ချက်ကိုလူခွန်ဆောင်တဲ့သဘောနဲ့လက်မှတ်ဖြတ်ရပြီးအင်းစီကားတစ်စီးဆိုရင်2သိန်းချက်လိုင်းဆွဲတဲ့ကားရီက3သိန်းပေးဆောင်ရပြီးတော့လက်မှတ်ဖြတ်မှတ်ထားတဲ့သူတွေကတော့သူတို့စိတ်ချိုင်နှုတ်ကတောင်းလိုက်တဲ့ပမာဏကိုပေးရတယ်လို့လည်းဆက်လက်ပြောပါရယ်။ဘာပေါ်တည်ရတော့အဲတနစ်စာပေါ့အဲလက်မဖြတ်ထားရင်တော့ပြေးသွားသွားပြေးနေရပြေးသွားသွားသူတို့အုပ်ချုပ်တဲ့နေနေပြေးသွားရောက်သွားဆိုအဲလက်မကအတုံးဝင်တဲ့သဘောပေါ့သူတို့တောင်းတလာမပေးခဲ့ရင်အဲ့ဒီကိကနေဖြတ်တန်းခွင့်မပြုဘဲစစ်ဆေးမှုတွေပြုလုပ်ပြီးပြန်ခောက်ခိုင်းတာမျိုးတွေလည်းရှိရလို့ပြောပါရယ်အခုလောက်လုံနေတာ9လလောက်ရှိပြီဖြစ်တယ်လို့ဆိုပါရယ်ဒီသူတွေကအဲ့လောက်မလုံနဲ့ဘလောက်တော့ရှုပ်ပြေးဆိုနေသူတို့ကမပေးနိုင်ရထားအဲ့လိုကိုယ်စုဆက်ဆံရလို့ရှိတယ်အဘန်တကယ်ဆိုတော့အဲ့လိုမလုံတင်မှုပေါ့ခြားပင်ကာသမာတွေကလည်းနေစင်းနေအများသွားလာနေကြရတာဖြစ်တဲ့အတွက်ဂီတနေပြဿနာမဖြစ်အောင်တောင်းတလောက်ပေးပြီးဖြတ်တန်းသွားလာနေကြရတယ်လို့ဆိုပါရယ်ဒီကိစ္စနဲ့ပတ်သက်ပြီးအကဲဦးကင်ပြန်ကြေးတာဝန်ခံဘူမူဂျီနိုဘူကတော့အခုလိုပြောပြပါရယ်အခွန်ထအေကောအန်ဒေခွန်ကန်အခွန်ခန်ဆေမကန်တပ်ကအခွန်ကောက်တာကကျွန်တော်တို့အခွန်ဦးစီးဌာနအောက်ကနေ UCB ကောက်တာဖြစ်တယ်ဘလောက်ကောက်တယ်ဆိုတာကကျွန်တော်အနေနဲ့အတိအကျမပြောပြနိုင်ဘူးဘာကြောင့်လဲဆိုရင်နေရာဒေသတစ်ခုနဲ့တစ်ခုအခွန်နှုံးထားတွေကိုဘလို့တတ်မှတ်တယ်ဆိုတာကျွန်တော်အတိအကျမသိဘူးချစ်ဖွေမျိုးနေဟာ2014ခုနှစ်ရဲ့တကောင်စင်းအရာလူဦးရေ1000ကျော်နေထိုင်တဲ့မျိုးနေတစ်ခုဖြစ်ပြီးချစ်ဖွေမျိုးအထက်ဘက်မှာဆော်လိုမျိုးနေအပြင်ကချင်ဒီမိုကရက်တစ်တမတော်NDAK ကောင်ဆောင်ဦးစကုံတင့်ရင်ရေအုပ်ချုပ်ခွင့်ရဒေတာဖြစ်တဲ့ပဝါဒေတာလည်းရှိပါတယ်။အမျိုးသားညီညွတ်ရေးအစိုးရ NUG နဲ့တိုင်းဒေသမဟာမိတ်တွေအကြားဘုံသဘောတူညီချက်တွေအတိုင်းဆက်သွားဖို့လိုအပ်တယ်လို့ NUG ရဲ့ယာယီသမ္မတကပြောဆိုလိုက်ပါတယ်။ဒီကြောင့်တော့သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကကိုပီတာကတင်ဆက်ပေးထားပါတယ်။အခက်အခဲအသားစီးတွေရှိနေပေမဲ့မူလပန်းတိုင်ဖြစ်တဲ့ Federal Democracy ပြည်ထောင်စုတည်ဆောက်ရေးနဲ့စစ်အာဏာရှင်စနစ်အမြင့်ပြတ်ချုပ်ငင်းရေးကိုဆက်လက်လှုပ်ဆောင်သွားကြရမယ်လို့ NUG ရဲ့တမန်တော်လူဝလရှိလကပြောဆိုလိုက်ပါတယ်။တိုင်းဒါမဟာမိတ်တပ်ပေါင်းစုစစ်တပ်ကိုကျွန်တော်တို့ဟာမဟာဗျူဟာအလဲပြောင်းနဲ့ဤဗျူဟာအလဲပြောင်းတွေမှာမြင်းမြင်းဆုတ်ကိုက်ပြီးချီတက်ဖို့လိုတယ်လို့ယူဆပါတယ်။တော်လန်ရဲ့ခီးဆိုတာအစဉ်အမြဲတပြောင်းတည်းဖြစ်နေတာမဟုတ်ပါဘူး။အသက်ဆုံးတွေရှိမှဖြစ်တယ်လို့အချို့ကွေသူကလည်းကြုံကြရမှာဖြစ်ပါတယ်ဘယ်လိုအခြေအနေမျိုးနဲ့ပဲကြုံကြည့်ဖြစ်စေကျွန်တော်တို့ဟာမူလပန်းတိုင်ဖြစ်တဲ့ Federal Democracy နိုင်ငံတည်ဆောက်ရေးနဲ့စစ်အာဏာရှင်စနစ်အမြင့်ပြတ်ချုပ်နှင်းရေးကိုတည်လူရှုပြီးလုံဆောင်မှာမဟုတ်ဘူးဆိုတာကျွန်တော်အနေနဲ့ရေးရဝန်ဝန်ပြောကြလို့ပါတယ်ဇန်နဝါရီလ16ရက်နေ့မှာပြုလုပ်တဲ့အမျိုးသားညီညွတ်ရေးအစိုးရNUG ရဲ့အစိုးရအဖွဲ့အစည်းဝေးမိန့်ခွန်းမှာယာယီတမတတူဝါလက်ရှိလကထက်သွင်းပြောကြားလိုက်ခြင်းဖြစ်ပါတယ်။ဒါ့အပြင် NUG နဲ့တိုင်းရင်းသားမဟာမိတ်တွေကြားအမျိုးသားညွတ်ရေးကိုထိပါစီနိုင်တဲ့နိုင်ငံရေးထောင်ချောက်တွေကိုတတိထားရှောင်ရှားကြဖို့လိုအပ်ကြောင်းတူဝါလက်ရှိလကတတိပေးပြောဆိုထားပါတယ်။အခု2020လေခုနှစ်မှာလည်းတိုင်းဒါမဟာမိတ်တွေနဲ့ပုံမှန်ခိုင်မြဲသောနိုင်ငံရေးဘုံသဘောတူညီချက်တွေအဆက်ဆက်ရရှိနိုင်ဖို့အမျိုးသားညီညွတ်ရေးအစိုးရအနေနဲ့အစဉ်တစိုက်ကြိုးစားနေရမှာဖြစ်ပါတယ်။
မဟာမိတ်တော်လည်းတပေါင်းစုတိဆောက်ရမှာအကဲဆက်တဲ့နိုင်ငံကြီးမိုင်းဘုံတွေကိုသတိထားရှောင်ကျဉ်ကြဖို့သတိပေးလိုပါတယ်။ဒါ့အပြင်အမျိုးသားညီညွတ်ရေးမှုကိုချိပါစေတဲ့နိုင်ငံကြီးထောင်ချိုက်တွေကိုသတိထားရှောင်ရှားကြဖို့အလဲနဲ့ထားပြောကြားလိုပါတယ်။လက်ရှိဖြစ်ပေါ်နေတဲ့နိုင်ငံကြီးစစ်ရေးအခြေအနေတွေမှာNUG အစိုးရနဲ့တိုင်းရင်းသားမဟာမိတ်ညီညွတ်ရေးတပ်ပေါင်းစုတို့အတွက်တနည်းတခြားပူအရေးကြီးတဲ့အခမ်းအကဏ္ဍကိုရောက်လာနေပြီဖြစ်ကြောင်းကိုလည်းသတိချဖို့လိုအပ်တယ်လို့သူကလက်ရှိလကပြောပါရယ်။ဒါကြောင့်ຫນွေဥတော်လည်ရဲ့ဘုံရီမန်းချက်အတိုင်းခွင့်တာခိုင်မှာအတူတကွယုံကြဖို့လိုအပ်ကြောင်းလည်းဆက်လက်တိုက်တွန်းထားပါရယ်။တိုင်းရင်းသားမဟာမိတ်တွေအနေနဲ့လည်းပြည်သူလူထုရဲ့ဘေးဒုက္ခကိုကိုသွေးကိုသားလို့သဘောထားပြီးຫນွေဥတော်လည်ရဲ့ရီမန်းချက်ဖြစ်တဲ့လူထုကိုကာကွယ်စောင့်ရှောက်ဖို့ဆိုတဲ့မူအပေါ်မှာအခြေခံထားတာကိုမမေ့ကြဖို့လည်းလိုအပ်တယ်လို့တိုက်တွန်းပြောဆိုထားပါရယ်။ဆဲအုပ်စုကိုထောက်ခံတဲ့လူတွေအဖွဲ့အစည်းတွေထဲမှာလက်ရှိစစ်ခေါင်းဆောင်အပေါ်ဝေဖန်မှုတွေရှိနေပြီးခေါင်းဆောင်အပြောင်းလဲလုပ်ဖို့တောင်းဆိုချက်တွေလည်းရှိလာနေပါတယ်။စစ်ခေါင်းဆောင်ပိုင်းလူလဲယုံနဲ့စစ်ကောင်စီရဲ့ကြဆင်းနေတဲ့စစ်ရေးနိုင်ငံရေးအခြေအနေတွေကိုကုစားနိုင်ပါမလား။တန်လွင်ထိုင်းသတင်းဌာနကချီလီယာစူးစီးထားပါတယ်။တကြောပြန်အာဏာသိမ်းမှု၃နှစ်ပြည့်ကနေမှတပ်မတော်ကာကွယ်ရေးဦးစီးချုပ်နေရာမှာလူစားလဲဖို့အမျိုးသားရေးတက်ကြွသူပောက်ကိုတော်လို့လူသိများတဲ့ဥရိယာဝန်သားနဲ့တက်ထောက်ခံသူတွေကပထမဦးဆုံးတောင်းဆိုလာကြပါတယ်။ဇန်နဝါရီလ16ရက်နေ့ကမန္တလေးတိုင်းပြည်ဦးတွင်မြို့မှာပောက်ကိုတော်ကနေဦးဆောင်ပြီးကိုကန့်အဖွဲ့ MNDAA စစ်သားတဦးကဇေဒီကိုတူနဲ့ထုတဲ့လှုပ်ရက်အပေါ်ဆန့်ကျင်ဆန္ဒပြမှုမှာတောင်းဆိုခဲ့ကြတာပါ။အဲ့ဒီဆန္ဒပြမှုမှာတန်ဃာတော်တွေအပါအဝင်စစ်မှုထမ်းဟောင်းတွေပြည်ခိုင်ဖြိုးပါတီဝင်တွေစစ်တပ်မျက်နှာသူတွေစုစုပေါင်း 3,200 ဦးလောက်ပါဝင်ခဲ့ကြတယ်လို့စစ်တပ်ဝါဒဖြန် Telegram Channel တွေမှာဖော်ပြခဲ့ကြပါတယ်။တက်ထောက်ခံသူတွေရာချီရှိနေတဲ့ကွင်းပြင်မှာပောက်ကိုရောကစင်မော်ကနေတက်မတော်ကာကွယ်ရေးဦးစီးချုပ်ယာရုကိုဒုတိယဗိုလ်ချုပ်မူကြီးစိုးဝင်းကိုပေးလိုက်ဖို့အားနဲ့မန်နဲ့ဟောပြောခဲ့တာပါ။စင်အောင်ကနေနားထောင်နေကြတဲ့တက်ထောက်ခံသူတွေကတော့အရက်ဖက်နဲ့အင်မတန်မှကိုက်ညီတဲ့ဝန်ကြီးချုပ်ယာရုကိုဖျားတကာကြီးဗိုလ်ချုပ်မူကြီးမင်းအောင်လိုင်းကိုပေးလိုက်ဖို့ဝိုင်းဝန်းထောက်ခံခဲ့ကြသလိုပောက်ကိုရောကိုယ်တိုင်ကလည်းအလားတူမိန့်ကြားခဲ့ပါတယ်။စီရင်နိုင်ငံရေးလေလာသူဦးတန်းစိုးနိုင်ကဒီလိုတောင်းဆိုလာတာဟာတက်ကိုစစ်ကောင်းဆောင်ကထိမ့်သိမ်းကာကွယ်နိုင်တဲ့အရေးချင်းမရှိတာကြောင့်သူ့ရဲ့ခေါင်းဆောင်မှုအောက်မှာတက်ကအရှုံးကြီးရှုံးတိုက်ခါကြတဲ့အနေအထားဖြစ်လာတာလို့သုံးသပ်ပါတယ်။ဘူဂျူမူကြီးမဲအောင်နိုင်ရဲ့ခေါင်းဆောင်မှုအောက်မှာတက်မတော်ဟာအရှုံးကြီးရှုံးတိုက်ခါအကြီးကျနေတဲ့အနေအထားဖြစ်လာတယ်။လောက်ကိုင်းမှာတက်ကဆံမှု6ဦးပါဝင်4200လက်နက်ချတဲ့ဖြစ်ရကလည်းစစ်တပ်တွင်းနေတာမကတကွာလုံးကြဲရိုက်နေတယ်ဆိုရရင်တော့ဘုဂျူဂျီမဲအောင်နိုင်အနေနဲ့တက်ကိုထိသိမ်းကာကွယ်နိုင်တဲ့တာဝန်ယူနိုင်တဲ့အရေးချင်းရှိဒါကြောင့်ဘုဂျူမူကြီးဆိုဝင်ဒူဘုဂျူမူကြီးဆိုဝင်ကိုအာဏာလွှဲပြောင်းပြီးသူတွေတောင်းဆိုမှုကိုတင်ပြလာကြတာပါဒါပေမဲ့ကျွန်တော်တို့အမြင်အရလည်းတော့ဘုဂျူမူကြီးမဲအောင်နိုင်နေရာမှာဘုဂျူမူကြီးဒူဘုဂျူမူကြီးဆိုဝင်ကိုအစာထိုးနေရာယူလေလက်ရှိအရှုံးကြီးရှုံးနေတဲ့စစ်တပ်ရဲ့ကျုံဘွယ်ကိုဘယ်လိုမှတာကွယ်တားဆီးနိုင်မှာမဟုတ်ပါဘူး။စီရံဘိုကြီးလင်းထက်အောင်ကတက်ချုပ်နေရာမှာလူစားလဲဖို့တောင်းဆိုမှုအပေါ်စစ်တပ်ခေါင်းဆောင်တွေကြားပြုတ်ကွဲနေပြီလားဆိုတဲ့တန်ပြရှိနိုင်ပေမဲ့အခုအချိန်နေမှာတက်ခေါင်းဆောင်လူဘွယ်ကဖြစ်နိုင်ဖို့ခက်ခဲတယ်လို့သုံးသပ်ပါတယ်။စစ်တပ်ဟာအခုတောင်းဆိုမှုပေါ်မှာမူတည်ပြီးတော့ကျွန်တော်တို့ထင်တယ်လို့ပေါ့နော်။သူတို့ရဲ့ခေါင်းဆောင်ပိုင်းကြားထဲမှာပြုတ်ကွဲနေပြီလားဆိုတာတော့ဒါနည်းနည်းတော့တန်တရားရှိတရားကောင်းတယ်လို့တော့ကျွန်တော်ကတော့မြင်တယ်အဲတကယ်တမ်းကျတော့အဲစစ်တပ်မှာဟိုခေါင်းဆောင်နေရာလူဝဲဆိုတာကအဲဖြစ်နိုင်ဖို့ဆိုတာတော်တော်လေးတော့ခက်ခဲတယ်လို့တော့ကျွန်တော်ကတော့မြင်မိပါတယ်အခုလက်ရှိအခြေအနေမှာပေါ့နော်အဲ့တော့ဟိုလက်ရှိစစ်ဘုတ်ချုပ်တော်တော်များများဟာအဲသူတို့ရဲ့လုံပိုင်ခွင့်နေအာဏာတွေကိုစွန့်ပြီးတော့ဒီလိုမျိုးရင်းရဲတဲ့သူကတော့နှဲပါတယ်စီရေးကက်ခက်တွေကတော့တကယ်လို့များတက်ခေါင်းဆောင်အပြောင်းလဲရှိလာခဲ့ရလေမြို့တွေတက်စခန်းတွေစစ်ပစ္စည်းတောင်းချီဆုံးရှုံးနေတဲ့စစ်တပ်ရဲ့ရှုံးပွဲကိုဘလို့မှကာကွယ်တားဆီးနိုင်မှာမဟုတ်ဘူးလို့သုံးသပ်ကြပါတယ်လက်ရှိမှာတော့စစ်ကောင်စီဟာတိုင်းဒေသလက်နက်ကိုင်အဖွဲ့အစည်းတွေအပါအဝင်တော်လှန်ရေးအဖွဲ့တွေရဲ့တိုက်ခိုက်မှုကိုထိုးစစ်အသွင်ရင်ဆိုင်နေရပြီးစစ်ရင်းနဲ့အုပ်ချုပ်ရေးတွေမှာ32မြို့ထပ်မင်းလက်လွတ်ထားရပါတယ်6လတကြိမ်တိုးယူခဲ့တဲ့အရေးပေါ်တက်တန်းကလည်းဆယ်ရက်တာကြန့်ရှိတော့တဲ့အတွက်ဇန်နဝါရီလ31ရက်နေ့မှာခေါ်ယူမဲ့ကာလုံအစည်းအဝေးကနေအာဏာဆက်မြေဖို့ဘလို့တွေတက်တန်းတိုးပြီးခေါင်းဆောင်အပြောင်းလဲဖြစ်ပေါ်မယ်ဆိုတာကိုတော့စောင့်ကြည့်ရအောင်မှာပဲဖြစ်ပါတယ်ခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ
ခုနှစ်နာရီခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။